share လေးချင်းကနေလုပ်ပြီးသွားရင်ကျွန်တော်နောက်ထပ်လေးချင်းကဆက်လုပ်မယ်နော်ဒီခါကျရင်ကျွန်တော်အခြေခံပုံထွင်းတာလေးပေါ့နော်ကျွန်တော်တို့ရှေ့မှာသင်ခဲ့တဲ့ 2 3တွေနဲ့ရတဲ့ပုံလေးတွေကျွန်တော်ထွင်းမယ်ပြီးလို့ရှိရင် background လေးပြောင်းကြည့်မယ်နော်အဲ့တော့ကျွန်တော်ဒါလေးတွေအတွက်ပုံလေးတွေလည်းပေးထားပါမယ်အဲ့တော့ဒီပုံလေးနဲ့ချွတ်ဆွတ်တွေတူစရာမလိုနော်ဒီပုံလေးတွေကကြိုက်တာသုံးလို့ရပါတယ်ကျွန်တော်နမူနာအနေနဲ့ဒီကြောင်ပုံလေးကိုဒီပေါ်တင်ပြပါမယ်နော်ဒါတော့အရန်ရွေးရှင်ပါတယ်အဲ့တော့ Photoshop တွေကိုဆွဲထည့်လိုက်မယ်အဲ့တော့ပုံလေးကိုထွင်းတဲ့အခါမှာလေကျွန်တော်တို့ကထွင်းပုံထွင်းနေတယ်အများကြီးပဲရှိတယ်ပေါ့နော်အဲ့တော့ကြောင်ယူပြီးတော့ကြောင်ပဲထွင်းလိုက်လို့လည်းရတယ်ပုံမှန်ဆိုရင်တော့ကျွန်တော်ပန်တူးတွေပိုင်းနဲ့ထွင်းရတာပေါ့နော်တခါကျရင်ပန်တူးမသုံးမဲနဲ့လေကျွန်တော်တို့တခြား tools တွေနဲ့လည်းကျွန်တော်တို့ထွင်းလို့ရရလည်းရှိပါတယ်ကျွန်တော်အသုံးများတာတော့ကျွန်တော်ပန်တူးမသုံးခင် quick selection tool နဲ့အရင်ဆုံးselection page ကြည့်တယ်ပေါ့နော် selection page ကြည့်လို့ဒီဟာ selection ထွင်းရတာအဆင်ပြေတယ်ဆိုရင်ကျွန်တော်ပန်တူးမသုံးတော့ဘူးအဲ့လိုမျိုးသုံးတာပေါ့နော်ပုံမှန်ခဲရခဲစစ်ဟာတွေဆိုရင်တော့ကျွန်တော်တို့ပန်တူးနဲ့တွားမယ်တခါကျရင်ဒီ quick selection tool နဲ့အဆင်ပြေသွားတဲ့ပုံတွေလည်းအများကြီးပဲရှိတယ်ပေါ့နော်အဲ့တော့ကိုကပုံတစ်ပုံထွင်းမယ်ဆိုရင် quick selection tool နဲ့အရင်ဆုံးထွင်းကြည့်ပါထွင်းကြည့်လို့အဆင်ပြေတယ်ဆိုရင်ရပါပြီပန်တူးကြတော့နည်းနည်းလေးအချိန်ပေးရတယ်ပေါ့နော်အဲ့ဒါကြောင့်ပါဒါတော့ကျွန်တော်တို့လိုချင်တဲ့ object ကိုထွင်းတာပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့လိုချင်တဲ့ object ရဲ့နောက်ခံ background ဖြတ်လိုက်ရင်လည်းရတယ်နောက်ခံ background ဖြတ်လိုက်ရင်ဒီကျွန်တော်လိုချင်တဲ့ object ကျန်မယ်ပေါ့နော်ပုံလေးကျန်မယ်အဲ့တော့နောက်ခံကိုဖြတ်တဲ့အခါမှာအဖြူကြီးဖြစ်နေပိုကောင်းတယ်ဗျနော်အဖြူကြီးဖြစ်နေပိုကောင်းတယ်ဒါပေမဲ့တခုတော့ရှိတယ်အဲ့အဖြူတွေနဲ့ကျွန်တော်လိုချင်တဲ့ object ပေါ်ကအယောင်တွေနဲ့အယောင်တွေပေါ်မှာကျွန်တော်လိုချင်တဲ့ပုံပေါ်မှာလည်းအဖြူတွေလိုက်ရှိနေရောနေအယောင်တွေရောနေတဲ့အတွက်အောက်ခံအယောင်ကိုဖြတ်လိုက်တာနဲ့ကျွန်တော်တို့ပုံပေါ်မှာရှိတဲ့အဖြူနေရာတွေပေါ့နော်ဒါတွေပါသွားမှာပါအဲ့တော့အောက်ခံအယောင်ဖြတ်တဲ့အခါမှာတေချာလေးတတိထားပြီးတော့ဖြတ်ပေါ့နော်အဲ့တော့အောက်ခံအယောင်အဖြူကိုလိုချင်တဲ့ object ကအမဲတွေများနေတယ်ဆိုရင်တော့ကိစ္စမရှိဘူးအောက်ခံဖြတ်လိုက်ရင်ကျွန်တော်လိုချင်တဲ့ object ကြီးပါနေပြီရသွားပြီအလုံးမမဟုတ်ဘဲနဲ့အောက်ခံအယောင်နဲ့ကျွန်တော်တို့လိုချင်တဲ့ object ပေါ်ကအယောင်တွေနဲ့တူးနေတော့တိတ်တော့ထွင်းရတာအဆင်မပြေတော့ပေါ့နော်အဲ့ခါကျရင်တော့ပန်တူးတွေပါတွေတောင်းရမှာပါအဲ့တော့ဒီပုံမှာဆိုရင်ကျွန်တော်လုပ်လို့ရတာဒီကြောင်ယူလေးရတယ်ဒါမှမဟုတ်လို့ရှိရင်နောက်ခံအဖြူအောင်ဖြတ်လိုက်လေရတယ်ပေါ့နော်နှစ်မျိုးလုံးစမ်းကြည့်ရမယ်တစ်မျိုးအဆင်မပြေတစ်မျိုးပေါ့နော်အဲ့တော့ဒီမှာဒီကောင်ထွဲမှာဖြစ်တဲ့အတွက်၄အောင်နှစ်ချက်နေပြီးတော့လော့ဖြုတ်မယ် enter ခေါက်လိုက်မယ်နော်အဲ့တော့ကျွန်တော်တို့ quick selection tool ကိုသုံးတဲ့အခါမှာဒီ pointer ရဲ့ size ကတားကြီးနေစရာမလိုဘူးပေါ့နော်အနေတော်လောက်ထားရင်ရပါတယ်ဒီဟာအကြီးသေးကိုလည်း keyboard ကနေပြီးတော့ခွဲစားခွင့်ပိတ်တွေပေါ့နော်ခွဲစားခွင့်ပိတ်အဖွင့်ကီးအပိတ်ကီးတွေနဲ့ကျွန်တော်တို့ကြီးသေးလို့ရတယ်ဒီလောက်ဆိုတော့တားကြီးလို့ရှိရင်ကျွန်တော်တို့နည်းနည်းလေးထိလာတဲ့ဘီနာကြီးတားကြီးကိုရောက်သွားရင်အဆင်မပြေတော့ဘူးပေါ့နော်အဲ့တော့အနေတော်လောက်ထားတာကောင်းပါတယ်ကျွန်တော်ဒါလေးကို selection ပေးကြည့်မယ်အဲ့တော့ selection ပေးပြီးတော့အမြဲတမ်း feather ပေးပါနော် feather ဆိုတာတော့အနားကိုပြပြကြီးဖြစ်မနေအောင်နည်းလေးဝါးပေးလိုက်တာပေါ့နော်ဒါ okay ရပြီဆိုရင် feather ပေးမယ် feather က shift နဲ့ s ပါနော် feather ကိုအများကြီးပေးစရာမလို1လောက်ပဲပေးပါပြီးကျွန်တော်တို့ selection ကိုပြောင်းပြန်လမ်းမယ်နော်အဲ့တော့ဒီအခြေအနေမှာကျွန်တော်တို့ move to နဲ့ဒီ selection area ယူဟိုဘက်ကိုယူသွားလဲရတယ်ဒါမှမဟုတ် background ကိုဖျက်ချင်သေးတယ်ဆိုလဲရပါတယ်ဟုတ်ပြီနော်အဲ့တော့ move to နဲ့ဆွဲသွားလဲရတယ်ဒါမှမဟုတ်ဒါကို control C ကျွန်တော်နှိပ်ကြည့်လိုက်မယ်နော်အဲ့တော့ key magic တွေပွင့်နေပိတ်ထားပါ control C ပြီးဟိုဘက်ကိုသွားမယ် control F control V ဒီလိုလဲရတာပဲဟုတ်ပြီနော်အဆင်ပြေတယ်လို့လုပ်ပါတက်ပြီးသွားရင်ဟိုဘက်ကိုပြန်သွားပုံမှန်တော့ control C လုပ်ပြီးရတယ်ဒီကောင်ပိတ်ခဲလိုက်လို့ရတယ် control W နဲ့ပိတ်ခဲလိုက်လို့ရပါတယ်ဟုတ်ပြီနော်ကျွန်တော်ဒါထားလိုက်မယ်ပြီးနောက်တနည်းပြမှာမလို့ပါအဲ့တော့ control Tab နဲ့ဟိုဘက်သွားပြီး keyboard ကနေ V ကိုနှိပ် move to ပြောင်းတာနော်ပြီးဒီပုံခြုံချဲလုပ်မယ် control T ကျွန်တော်ဒါချဲလိုက်လို့ရပြီပြီး enter ခေါက်ပါချဲတဲ့အခါမှာလည်း shift ဖြည့်ပြီးတော့ချဲပါဒါဆိုလို့ရှိရင်ပုံရဲ့အချိုးစားမပြတ်သွားတော့ဘူးเนาะ shift မပြီးရင်ပုံကြီးကပြည့်ပြည့်ကြီးဖြစ်သွားပါလိမ့်မယ်ဒါဆိုရမှာเนาะအဲ့တော့ကျွန်တော်တို့ကပုံ feather ပေးပြီးတော့ယူလာခဲ့တာဖြစ်တဲ့အတွက်အနာဆုံးကြီးတွေကဒါကြီးပြတ်သားမှုဖြစ်မနေဘူးပေါ့နော်တခါကျရင်ပုံတွေမှာကိုက feather ပေးပြီးမယ်လေအနာတွေကဒါကြီးကြည့်ရတာအဆင်မပြေဘူးအချုံတက်တွေထွက်နေရင်ကျွန်တော်နောက်တက်လောက်ရမှာတကူရှိတယ်ပေါ့နော်အနာလေးတွေချောဖို့အတွက်ပေါ့နော်အဲ့တော့ချောတဲ့အခါမှာကျွန်တော်တို့လုပ်လို့ရတဲ့နည်းလမ်းတွေအများကြီးရှိတယ်ဘယ်လိုလဲဆိုတော့ control ဖြည့်ပြီးတော့ဒီပုံရဲ့ shape အတိုင်းကျွန်တော် selection ယူမှာဖြစ်တဲ့အတွက် control ဖြည့်ပြီးတော့ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်တို့ select ထဲက refine as value သွားလို့ရတယ်နော် refine as value တစ်ချက်သွားလိုက် keyboard ကနေနေမှာဆို control alt နဲ့ R ပေါ့နော်ဒါဆိုလို့ရှိရင် view ဆိုတဲ့နေရာမှာကျွန်တော်အောက်ခံအမဲပြောင်းလိုက်ဒါဆိုရင်ပုံရဲ့အနာသက်တွေကိုတေချာမြင်ရလိမ့်မယ်ပေါ့နော်
တကယ်လို့ကျွန်တော်စပင်းတွေပါတခါလီကြရင်လေစပင်းတွေအားလုံးပါခြင်းလဲဆိုရင်တော့ကျွန်တော်ဒီအစင်လေးမှာ press to you ပြီးလို့ရှိရင်ကျွန်တော်တို့ဒီအနားတက်လေးတွေလိုက်ပြီးပုတ်ဆွဲပေးရတယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ကြံနေခဲ့တဲ့ selection area ထဲမှာပါခဲ့တဲ့စပင်းကြီးလေးတွေပေါ့နော်ဒါလေးတွေအစပြန်ပြီးတော့ရလာမှာပါဒါဆိုရင်ဒီပုံမှာတော့ကျွန်တော်တို့အနားကြီးကတားကြီးကြည့်ရစိုးမနေဘူးပေါ့နော်ဒါပေမဲ့ကျွန်တော်ဒီဟာလေးနည်းနည်းကစားပြမယ်အဲ့တော့ဒီမှာကျွန်တော်တို့ smooth ဆိုတာကကျတော့အနားတက်လေးတွေကိုကျွန်တော်တို့ချောသွားအောင်လုပ်တာပေါ့နော်ဒါလေးနည်းနည်းတင်ကြည့်မယ်ပြီးရင် contrast နဲ့ feather ကမကစားလဲရတယ်shift up ဆိုတာလေးကိုနည်းနည်းလေးအောက်ကိုချပါ feather နည်းနည်းပေးချင်တယ်ဆိုလို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီလိုမျိုးရပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်လို့ရသေးလဲဆိုတော့ဒီမှာ output to ဆိုတဲ့နေရာမှာကျွန်တော်တို့ selection အနေနဲ့မထုတ်ဘူး layer အသစ်တစ်ခုအနေနဲ့ထုတ်ချင်တာဖြစ်တဲ့အတွက် new layer ဆိုတာလေးရွှေ့မယ်ပြီးလို့ရှိရင် okay နဲ့လိုက်ပါဒါဆိုရင် layer အသစ်အနေနဲ့ထွက်သွားပြီအောက်ကပုံမှာတော့ကျွန်တော်တို့မလိုတော့တဲ့အတွက်ဖြတ်လိုက်တော့အဲ့တော့ကျွန်တော်တို့ပုံလေး background ပြောင်းပြီးတဲ့အခါမှာအောက်က background နဲ့ဒီအပေါ်ကပုံနဲ့ light ဖက်ညီမှုရှိအောင်ကျွန်တော်တို့အရောင်တွေချိန်ပေးရတာမျိုးလုပ်တင်တယ်အလင်းမောင်တွေချိန်ပေးရတယ်ပေါ့နော်အဲ့တော့မှကျွန်တော်တို့ပုံကအောက်က background နဲ့ကိုယ့်ရဲ့အပေါ်ကပုံနဲ့ light ဖက်ညီမှုရှိမှာပါဒီပုံမှာဆိုရင်တော့အဆင်ပြေတယ်ပေါ့နော်ပုံကအောက်ခံပုံမှာလည်းနည်းနည်းအဝါရောင်လေးတွေနည်းနည်းပါတယ်အဝါနဲ့အစိမ်းလေးတွေပါတယ်ပြီးတော့ကြောင်ရဲ့အလင်းမောင်အရောင်နေနဲ့ကွက်တီပဲဆိုတော့အဆင်ပြေတယ်ပေါ့နော်တကယ်လို့အဆင်မပြေတော့ကျွန်တော်တို့ level ချိန်တာတို့နောက်တစ်ခါ color balance ပေါ့နော်အရောင်နေလိုက်ပြီးတော့အဝါအောက်ခံပုံကအဝါဘက်ကိုများနေကျွန်တော်တို့အပေါ်အပုံလည်းနည်းနည်းအဝါတန်းအောင်လုပ်တာမျိုးတွေကျွန်တော်တို့အရောင်လိုက်ချိန်ပေးရမှာပါဒီပုံမှာတော့ကွက်တီပဲဆိုတော့လုပ်စရာတော့မလိုတော့ပါဘူးဟုတ်ပြီနော်ဒါလေးကိုပြီးရင် folder တစ်လုံးမှာ jpg format နဲ့တင်ပေးပါဟုတ်ကဲ့နော်လေ့ကျင့်ခန်းပြန်ပို့လို့ရအောင်ဒါတပုံရသွားပြီအဲ့တော့ကျွန်တော်အခုကတော့ဒီ object ကိုယူပြီးတော့ထွင်ပြလိုက်တာနောက်တစ်ခုကအောက်ကအရာအောင်ဖြတ်လို့ရတယ်ပုံမှန်တော့ကျွန်တော်အဲ့လိုမျိုးအောက်ခံအဖြူဆိုလို့ရှိရင်ဒီ magic eraser tool နဲ့တောက်ချလိုက်တယ်ပေါ့နော်တောက်ချလိုက်ရင်အဖြူသားတွေပြတ်သွားပြီးတော့ကျွန်တော်လိုချင်တဲ့အရာပဲကျန်ခဲ့တယ်ပေါ့နော်ဒါပေမဲ့ magic 1 2တော့ဖြစ်ကုန်ပြီကျွန်တော်တို့ဒီမှာ magic eraser tool ကမတင်ရသေးဘူးဆိုတော့ဒါခဏထားလိုက်အောင်မယ်အဲ့ဒီသင်ခန်းစာကြမှာဒီ tools ရပြီဆိုလို့ရှိရင်ဒီ tools နဲ့လည်းကျွန်တော်တို့ background တွေကိုဖြတ်လို့ရတယ်ပေါ့နော်ဒီဗီဒီယိုမှာတော့ magic eraser tool ကမပြောရသေးဘူးဆိုတော့ကျွန်တော်တို့တခြားရှေ့ရတင်ခဲ့တဲ့ tools နဲ့ပဲဖြတ်ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဘာနဲ့ဖြတ်လို့ရလဲဆိုတော့ magic 1 2ရှိပါတယ်အဲ့တော့ magic 1 2ကိုယူပြီးသွားရင်ကျွန်တော် tolerance ကိုလည်းလို့ဆို30လောက်ထားကြည့်မယ်ပေါ့နော်ပြီးရင်ဆက်ဆက်နေတဲ့နေရာတွေကိုပါကျွန်တော်တောက်လိုက်တဲ့နေရာနဲ့ဆက်ဆက်နေတဲ့နေရာတွေကိုဖြတ်ချင်တာဖြစ်တဲ့အတွက် continuous ဆိုတာလေးကိုကျွန်တော်အမှန်ကြီးချင်မယ်အောက်ခံရအောင်တောက်ကြည့်လိုက်မယ်ဒါဆိုရင်တော့အဆင်ပြေတယ်ဒီပုံကတော့နော်ဒါဆိုရင်ကျွန်တော် delete နှိပ်လိုက်မယ်ကျွန်တော်လိုချင်တဲ့ကြောင်လေးပဲကျန်ပါပြီအဲ့တော့ selection ဖြုတ်ချင် control နဲ့ D နဲ့နှိပ်ပြီးတော့ဖြုတ်လိုက်လို့ရတယ်ပြီး move to ပြောင်းပြီးတစ်ပတ်ကိုဆွဲသွားရမှာပါဒါဆိုရမှာနော်ဒါဆိုရင်ကျွန်တော်တို့နောက်ပုံလေးကိုလည်းကိုယ့်အကူစမ်းပြီးတော့ထွင်ကြည့်ရမှာပါနော်အဲ့တော့ဒီပုံလေးကျွန်တော်ထွင်ပြအောင်မယ်အဲ့တော့ဒီမှာဖွင့်ချလိုက်မယ်အဲ့တော့ဒီမှာဆိုရင်လည်းကျွန်တော်တို့ဒီ object ကိုယူမယ်ဆိုလည်းရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်နောက်ခံအရာအောင်ဖြတ်လိုက်မယ်ဆိုလည်းရတယ်ပေါ့နော်အဲ့တော့ဒီမှာဆောနာလိုပဲ magic 1 2 u နောက်ခံရအောင်တောက်ဒါလည်းအစင်တော့ပြေတယ်ပေါ့နော်အဲ့တော့ကြိုက်ပြီဆိုရင်ဒီမှာ background မဖြုတ်ရသေးဘူးနှစ်ချက်နှိပ်ပြီးတော့ background ကို lock ဖြုတ် keyboard ကနေ delete နှိပ်လိုက်မယ် control D နဲ့ selection ဖြောက်ဒါဆိုရင်ရပြီဒါဆိုရင်တက် background တွေကိုဆွဲခေါ်သွားပြီးတော့ထည့်ပြီးတော့ချုံချဲလုပ်ပေးလိုက်ရပြီပေါ့နော်ကျွန်တော်ဒီမှာတော့ထွင်းတာတွေပဲပြတော့မယ် background တွေကတော့ကိုယ့်အကူစိတ်ကြိုက်ပုံလေးတွေထည့်ပါနော်နောက်တစ်ပုံကျွန်တော်ဆက်ပြီးလုပ်ပြမယ်ဒီပုံလေးပေါ့နော်ဒီပုံလေးရဲ့ spin တွေများတော့ဒီပုံလေးကိုဒီဘက်မှာဖွင့်လိုက်မယ်ဒါတွေတော့မလိုတော့ဘူးနော်အဲ့တော့ background ကိုအရင် lock ဖြုတ်ဒီမှာဆိုရင်လည်းကျွန်တော်တို့အောက်ခံရအောင်ဖြတ်ပြီးတော့မှသူ့ကိုယူလဲရတယ်ဒါမှမဟုတ်ဒီ object ကြီးကိုယူမယ်ဆိုလဲရတယ်ကျွန်တော်ကတော့ခါတိုင်းကိုလုံးနေကြအတိုင်း quick selection 2ကိုယူလိုက်မယ်ပြီးရင်တော့ပုံ selection ပေးပါမယ်အဲ့တော့ကျွန်တော်တို့ pointer ကိုဒါကြီးလည်းမကြည့်နဲ့ပေါ့နော်အနေတော်လောက်ယူပြီးတော့ပုံ selection ပေးပါဒါအများဝိုင် order ဖိပြီးတော့ပြန်နှုတ်လို့ရတယ်နော်ဒါဆိုရင်ရပြီအဲ့တော့ဒီမှာကျွန်တော်မလိုအပ်တဲ့အရာတွေပါထပ်ပြီးပါနေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ refine add နဲ့နည်းနည်းလေးချောကြည့်မယ်ပေါ့နော် refine add ကိုခေါ်ဖို့ကျွန်တော် keyboard ကနေ control order အောင်နှိပ်ပါပြီးရင်ကျွန်တော်တို့ဒီမှာ view မှာ black ထားမယ်နော် on black ဆိုတာလေးထားမယ်ပြီးဒီမှာ press to you ယူပြီးသွားလို့ရှိရင်ကျွန်တော် site ကိုပေါ့နော်ဒီ pointer site ကိုတားကြီးမကြီးမသေးတင်တော့ထားပေးပါ
ကျွန်တော်ရှိမှာတော့ site ကတော့မပြောင်းဆိုတာ screen recorder ကြောင့်ဖြစ်မယ်ပေါ့နော်ဒီကနေတော့ပြောင်းလို့ရတယ်ဗျအတိုင်းမကြီးမသေးပေါ့နော်ကျွန်တော်တို့အနားသက်ကိုပဲထိချင်တာဖြစ်တဲ့အတွက် pointer ကိုသေးနိုင်သမျှသေးတာပိုကောင်းပါတယ်ကျွန်တော်ဒီနေ့လောက်ထားလိုက်တယ်ပေါ့နော် site 6လောက်ထားလိုက်တယ်ဒီနားလေးတွေဖိဆွဲသွားလိုက်မယ်အဓိကတော့ကျွန်တော်ဒီမှာ background သားတွေပါနေတာပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့မလိုချင်တဲ့အတွက်လိုက်ပြီးပုတ်ဆွဲမှာပါအကုန်လုံးတော့ရမယ်လို့မဆိုလို့ပေါ့နော်ကျွန်တော်ကြည့်ကောင်းလာရမှာပါတကြားလေးတွေပေါ့နော်ပြီးဒီနေရာတွေမှာလည်းအကုန်ပုတ်ဆွဲမယ်အောက်ခံအသားတွေဝင်နေတဲ့နေရာလေးတွေပေါ့နော်အကုန်လိုက်ဖိဆွဲပါလာဆိုတော့ရပြီဗျဒါလေးလိုက်ဖြတ်လိုက်မယ်နော်โอเคဒီလောက်ဆိုတော့ပါပြီအဲ့တော့ကျွန်တော်တို့က layer တစ်ခုအနေနဲ့ထုတ်ချင်တာဖြစ်တဲ့အတွက်ဒီမှာ new layer ဆိုတာလေးကိုရွေးပြီး okay နဲ့လိုက်ပါဒါဆိုရင် sauna ပုံနဲ့မတူတော့ပါဘူးเนาะအဲ့တော့အောက်ခံသားတွေမပါတော့ဘူးအဲ့တော့အောက်က layer ကိုဖြတ်လိုက်လေရတယ်မဖြတ်လေရကျွန်တော်ဒါကြီးဟိုဘက်ကိုယူသွားမှာဆိုတော့လေကျွန်တော် background ပုံတစ်ပုံဖွင့်လိုက်မယ်ဒီပုံလေးပေါ့ right click open with Photoshop CC ဒီလိုဖွင့်မယ်ဆိုလည်းရရနော်အဲ့တော့ကျွန်တော်ကဒါကို control A control C control W နဲ့ပိတ်မယ် yes no မေး arrow key နဲ့ဟိုဘက်ရွှေ့ပြီးတော့အတက်ခေါက်လိုက်မယ် control နဲ့ V နဲ့နှိပ်လိုက်မယ်နော်ပိတ် keyboard ကနေ V ကိုနှိပ်ပြီးတော့ move to ပြောင်းပြီး control T ကိုနှိပ်မယ်ပြီးလို့ရှိရင်ဆွဲချက်မယ်ပြီးရင်အတက်ခေါက်ပုံကျွန်တော် crop နဲ့ဖြတ်ချင်တယ်ဗျအပေါ်သားကြီးတားပို့နေလို့နော်အဲ့တော့ keyboard က C ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာ crop tool ယူလိုက်မယ်ပုံမှန်အရင်ဘာချင်းအဟောင်းသမားတွေဆိုရင်တော့ဒီ crop tool ယူပြီးသွားတာ ਨੇ ဒေါင်းပြက်လေးဆွဲရအောင်ပါနော်ကျွန်တော် CC ဘာချင်းတဲ့လိုမျိုး frame ကိုတစ်ခါလေးပေးထားတယ်အဲ့တော့ကိုလိုတလောက်လေးရပြီဆိုရင် enter ခောက်လိုက်မယ်ဒါလေးကိုပြီးလို့ရှိရင် JPG format လေးပြောင်းပြီးတော့တင်ပေးပါဒါဆိုရမှာနော်အဲ့တော့ကျွန်တော်ဒီမှာဘာကိုပြောပါလဲဆိုတော့သပင်ဖြတ်တဲ့အခါမှာကျွန်တော်တို့အောက်ကအသားတွေသပင်ကြားလေးတွေမှာလိုက်ညံနေတဲ့အတွက် refine app မှာကျွန်တော်လိုက်ပြီးတော့အနားသက်လေးတွေလိုက်ပို့ဆွဲလိုက်တယ်အဲ့တော့မပါတော့ဘူးပေါ့နော်အောက်ကအသားတွေမပါတော့ပါဘူးကြည့်ကောင်းသွားတယ်ပေါ့နော်โอเคဆောနာဟိုမှာတော့ကျွန်တော်တို့အနားသက်လေးတွေကို smooth တို့ဘာလို့မပေးခဲ့အောင်နော်ပုံမှန်တော့ပေးခဲ့တယ်ပေးရတယ်နော်ကျွန်တော်မေ့သွားလို့အဲ့ဒါလေးပေးပြီးတော့မှဒီဘက်ကိုချောတက်အနေနဲ့ဆွဲထည့်လိုက်ရမှာပါဒါဆိုရမှာနော်အဲ့တော့ကျွန်တော်ကိုဘာလုပ်ပေးရမလဲဆိုတော့ဒီမှာပုံလေးတွေအများကြီးရှိတယ်ဒါလေးတွေလိုက်ပြီးထွင်းကြည့်ပါကျွန်တော်အခုပြောပြတဲ့quick selection tool နဲ့ကျွန်တော်တို့ထွင်းမယ်ဆိုလည်းရတယ်ဒါမှမဟုတ်လို့ရှိရင်ကိုအဆင်ပြေတဲ့ tool နဲ့ပေါ့နော်ကိုကြိုက်တဲ့နည်းလမ်းနဲ့ကျွန်တော်တို့သုံးပြီးတော့ထွင်းလို့ရတယ်အဲ့တော့ magic wand tool နဲ့အောက်ကအရာကိုဖျောက်ပြီးတော့ယူမယ်ဆိုလည်းရတယ်ဒါပေမဲ့အဲ့ဟာကအောက်ခံအရာတပြေးတရောင်နဲ့တသားတည်းရှိတော့မှသုံးရတာအဆင်ပြေလိမ့်မယ်လောလောဆယ်တင်ခဲ့တဲ့ tools တွေထဲမှာကျွန်တော်ထွင်းရတာအဆင်ပြေဆုံးဆိုရင်တော့ quick selection tool ပေါ့နော် quick selection tool နဲ့ကျွန်တော်ထွင်းပြီး refine and နဲ့ချော်ပါစပင်တွေပါတွေအဲ့လိုမျိုး main အဓိကတော့ main ကလေးပုံတွေပေါ့နော် main ကလေးပုံလေးဆိုတော့အဲ့လိုမျိုးစပင်တွေအများများတဲ့အခါမှာစပင်ကြားထဲမှာညက်နေတဲ့အောက်ခံအသားတွေကိုကျွန်တော် refine app မှာရှိတဲ့ brush လေးတွေနဲ့ကြားတွေကိုလိုက်ပြီးတော့ပုတ်ဆွဲပါ pointer ကိုဒါကြီး size ကြီးစရာမလိုဘူးเนาะ size ကြီးလို့ရှိရင်အပေါ်သားတွေထိသွားရင်ကျွန်တော်တို့ကပုံကြီးကပြတ်သွားမှာလေအဲ့ဒါကြောင့်ကျွန်တော် pointer ကိုတက်နိုင်သလောက်တေးခိုင်းတာပါဟုတ်ပြီเนาะကြိုက်တဲ့ background တွေကိုထည့်ပါเนาะကြိုက်တဲ့ background တွေကိုထည့်ကို့မှာ background ပုံလေးရှိတယ်ဆိုရင်လည်းအဲ့ background ပုံလေးတွေထည့်လို့ရတယ်ဟုတ်ပြီเนาะဒီပုံလေး light 20 ပြီး background တွေရှောက်ထည့်ကြည့်ဒီဟာလေးလည်းလိုက်ပြီးတော့ထွင်းပြီးလို့ရှိရင်ဒီလေး light ထည့်ပါများများလုပ်ပါเนาะအဲ့တော့ဒီမှာတော့ကျွန်တော်ကပုံကတော့နည်းနည်းလေးပေးထားတယ်ဖြစ်နိုင်အကုန်လုံး background ပြောင်းပေးပါကိုရှိမှာဒီလို background ရှိတယ်တခြားပုံလေးတွေရှိတယ်ဆိုရင်လည်း background ပြောင်းပါပြီးရင် folder တစ်လုံးထဲမှာ GPT format လေးပြောင်းပြီးတော့တင်ပေးပါ background ပြောင်းထားပြီးသားပုံလေးတွေပေါ့နော်ပြီးလို့ရှိရင်ခါတိုင်းလိုပဲ folder တွေက background ပြောင်းထားတဲ့ဓာတ်ပုံလေးတွေကိုဓာတ်ပုံရိုက်ပြီးလို့ရှိရင် photo comment လေးပြန်ပြီးတော့မှတ်ပေးခဲ့ပါနော်မရတာရှိရင်လည်းပြောပါနော်